Hello, မင်္ဂလာပါ။ဒီဗီဒီယိုကိုလာရောက်ကြည့်ရှုအားပေးတဲ့မိတ်ဆွေတွေနဲ့ချင်းများကိုကြိုဆိုလိုက်ပါရစေ။မိတ်ဆွေတို့ရဲ့အားပေးမှုကကျွန်တော်အတွက်တော့အားကောင်းပြီး Like and Subscribe နဲ့ဗီဒါထောင်းလေးကိုပြန်တော့ပြန်တောင်းဆိုလိုက်ပါရစေ။ဗီဒီယိုကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ကမ္ဘာအချမ်းသာဆုံးကိုရီးယားမင်္ဂလာဆင်နာဦး။ကိုရီးယားစနစ်ဝင်များနဲ့လူရှင်များဟာမကြသေးဘူးကမှနိုင်ငံပြပမှာဒီပန်းစားလာခဲ့ပြီးနိုင်ငံတကာမှာကြိုကျလာခဲ့တဲ့ကိစ္စများဖြစ်ပါတယ်။ကျောင်းသားမှုအပြင်ဒီကလာမင်းရဲ့လူရှင်များမှာအလုပ်အတွက်သူတို့ရဲ့ဆွမ်းဆောင်ရည်အတွက်ကိုရီးယားတရုတ်ဆောင်ချုပ်ကိုလည်းလာစားပေါင်းပေးထားပါတယ်။ဒီဆောင်ပါမှာကျွန်တော်တို့ဒီ2023ခုနှစ်ကမ္ဘာအချမ်းသာဆုံးကိုရီးယားတရုတ်ဆောင်15ဦးစီးရင်ကိုပြင်ပြထားပါတယ်။2023ခုနှစ်ကမ္ဘာအချမ်းသာဆုံးကိုရီးယားမင်းသား15ဦး၊ဇယားမှာ2023တွင်ကမ္ဘာပေါ်ရှိအချမ်းသာဆုံးကိုရီးယားတရုတ်ဆောင်15ဦးရဲ့အသားတင်တာမှုနဲ့သူတို့ရဲ့အောင်မြင်မှုစီးပွားများနဲ့အတူဖော်ပြထားပါတယ်။ဘာဘုံမှာအချမ်းသာဆုံးကိုရီးယားမင်းသားတွေကဘယ်သူတွေလဲသူတို့ရဲ့အသားတင်တယ်မှုအောင်မြင်ကြတဲ့အခန်းကဏ္ဍစလာပြီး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 ရင်ဒီအော်စရာကောင်းတဲ့ပြုဆောင်မှုကြောင့်ထင်လာကြရအောင်ခင်ဆူယွန်ဒီတောင်ကိုရီးယားတွေရဲ့ပြည်ရဲ့လူအများဆုံးနဲ့အချမ်းသာဆုံးမင်းသားများတွေမှာတစ်ဦးဖြစ်ပြီးစုစုပေါင်းအသားတင်ပိုင်ဆိုင်မှုဒေါ်လာ169တန်းရှိပါတယ်ဒီ Forbes Korea Power Celebrity ဒီဆက်စီမှာပါဝင်ခဲ့ပြီး Forbes 30အနုတုံး30 Asia စီမှာလည်းပါဝင်ခဲ့ပါတယ်သူရဲ့ထိပ်တန်းရုပ်ရှင်များနဲ့ရှိုးများမှာ Green High, Moon Embracing the Sun, The Business Secretary, Green New Power ပါပဲ။ Suggested would be ဂျင်းပေါင်းမီမော်ဒယ်ဖြစ်အတက်မိုးပွားရောက်ပြုပြီးမကြာမီတွင်တောင်ကိုရီးယားနိုင်ငံမှနာမည်ကြီးရေကူးသမားတယောက်ဆောင်ရရက်ပါ Rapper တဦးဖြစ်ပါတယ်။ဂျေဆုဒီအသက်25နှစ်ကျော်ကာလတွင်ရုပ်ရှင်များ၊ရုပ်မြင်သံကြားရှင်များ၊ဝစီမီများနဲ့ဒီဂျီတာဗီဒီယိုများစွာလုပ်ကင်ခဲ့ပါတယ်။ထန်ဆူရင်ဒီကဘာဝမှာဒုတိယချမ်းသာဆုံးကိုရီးယားမင်းသားပါ We Johnson Car ပြုဆောင်လုပ်ငန်းမှာစတင် Seoul Fashion Week မှာပါဝင်ခဲ့တဲ့အသက်အငယ်ဆုံးအမျိုးသားမော်ဒယ်ဖြစ်လာခဲ့ပါတယ် We ဒီကဘာဝဘီဒန်တဲ့ဒုက္ခသည်များကိုပြည်ပြီးတဲ့ Outreach Disaster Relief Association တို့ဝန်တမ်းပေါင်းများစွာပူးတန်းခဲ့တဲ့ပရဟိတသမားတို့လူတွေဖြစ်ပါတယ်သူဟာ89 mansion စားတောက်ကုန်ကဖေးရဲ့ function နဲ့ဖြစ်ပါတယ်ဝိမနိုဒီဒုမြင့်တန်ကြားဆလန်ဒရီဘွိုက်စ်အိုဗာကလောဝါမဒီဘက်ကကြိုကြခဲ့တဲ့ပြည်သူဆောင်အစိုးရမော်ဒယ်ဖန်တီးမှုဒါရိုက်တာနဲ့စီးပွားရေးသမားဖြစ်ပါတယ်။မြေမိုဒီသူ့ရဲ့ဆလန်ဒရီမှာပါဝင်တဲ့အကောင်းဆုံးပြည်သူဆောင်ပစ္စုကိုရရှိခဲ့ပါတယ်။ဆိုရှယ်မီဒီယာပေါ်ရင်လူကြီးအများဆုံးတောင်ကိုရီးယားမင်းသားတဦးဖြစ်ပြီးမန်နေထဆောင်မှာဖျောင်းလို့လုပ်ထားတဲ့ပထမဆုံးသောကိုရီးယားနာမည်ကြီးလည်းဖြစ်ပါတယ်။ကမ္ဘာပေါ်ရဲ့အချမ်းသာဆုံးကိုရီးယားတရုတ်ဆောင်15ဦးစီးမှာစုံဂျွန်ခန်ပါဝင်ခဲ့သူဖြစ်ပါတယ်။အသားတင်ပိုင်ဆိုင်မှုဒေါ်လာ25တန်းဖြင့်သူဟာဒီစီးမှာပြစ်စမနေရာကြီးလက်တည်နေပါတယ်။သူဒီနာမည်ကြီးရှုများနဲ့ရုပ်ရှင်များကမှလုံခြုံခဲ့မှုပါတယ်။ TV စီးရီးနဲ့ရုပ်ရှင်တွေမှာအောင်မြင်မှုတွေရလာတာကြောင့်ကိုရီးယားထုတ်ပြန်ရေးနယ်ပယ်မှာထိတန်းကျဖို့တူအဖြစ်နိုင်ငံတကာမှာလက်တည်နေတာဖြစ်ပါတယ်။ဟန်ဗင်ကင်ကေပီယံဒီအချမ်းသာဆုံးသမဂ္ဂတောင်ကိုရီးယားတွင်လက်စားအများဆုံးနဲ့ဩဇာရှိဆုံးပြုဆောင်များထဲမှတဦးနဲ့ဖြစ်ပါတယ်။အောင်မြင်ကြတဲ့ TV ရှုများစွာမှာပါဝင်ပြုဆောင်ခဲ့ပြီးထူးထူးခြားခြားရုပ်ရှင်တွေလည်းပါဝင်ခဲ့ပါတယ်။ Confidential Assignment, The Swindlers, The Negotiation Room Rampant Tumor, Han Ben Ha အဓိကစတင်ဆောင်အဖြစ်ပါဝင်တုံ့ပြန်ဆောင်ခဲ့တဲ့ထိကျစကားတစ်ပြားဖြစ်ပါတယ်။ Portia Jordi, Gita Video ဖြစ်ပြုဆောင်တမူဝမ်းကြောင်းကိုစတင်ခဲ့တော်လဲမကြာမီတွင်ကိုရီးယားဒရာမာစကားကောင်းချုပ်ကိုလက်ပြုခဲ့ပါတယ်ဒီကဘာပေါ်တွင်အချမ်းသာဆုံးကိုရီးယားပြုဆောင်များထဲမှာတဦးဖြစ်ပြီးဖြုံးမီဖြုံးမီ she was pretty boring support warrior you fight for my way စသည်တို့လူနာမည်ကြီးရှုံးများနဲ့လူရှင်များမှာပါဝင်ခဲ့မှုပါတယ်ပါတီစုပေါင်းများစွာလက်ရှိထားသူဖြစ်ပါတယ်ကိုရီးယားထုတ်ပြန်ရေးနယ်ပယ်မှာသူ့ရဲ့အလုပ်အတွက်ချီးကျူးကုန်ပြုပါတယ်
ဝီဆင်းဂေဒီကိုရီးယားနိုင်ငံရဲ့အချမ်းသာဆုံးတရုတ်ဆောင်များထဲမှာတဦးမဖြစ်မီကလူသိများတဲ့အစိုးရတဦးဖြစ်ပါတယ်။ဆင်းဂါဒီကလမ်းများမှာပေါဝင်တရုတ်ဆောင်ခြင်းဖြင့်ကိုရီးယားပြည်သားများကအာရှဒေသများမှာပါဒီဗန်းဆလာခဲ့ပါတယ်။ Triple Free လို့လူသိများတဲ့ဖြုတ်ပြီးတမောက်ကင်ဟာအစိုးရတရုတ်ဆောင်တဲ့အင်ရှင်အဖြစ်အောင်မြင်ခဲ့ပါတယ်ဝီဆင်းဂါဒီ။ Focus for the Power Celebrity စီးရင်မှာ2010ခုနှစ်တွင်ပထမဆုံးပေါဝင်ခဲ့တဲ့ကြော်ကြားသူဖြစ်ပါတယ်။ကျောင်းယူမူရင်းနဲ့မေကောင်းကျောင်းပြီးနမေကျော်ကိုကောင်ရွှေရှင်ထရီဒီဗီဇန်2016တွင်သူ့ရဲ့အစွမ်းဆောင်ဆုံးဖြစ်ပါဝင်ပြုဆောင်မှုကြောင့်ပဘာတော်မှာလူပြည်များပါလေယူဂျီချီရဲ့ဝန်ထမ်းတစ်ခါ Coffee Prince အမတ်စင်ကိုရီးယားလုပ်ငန်းနယ်ပယ်မှာနမေရခဲ့ပါတယ်2019ခုနှစ်တွင်ကျောင်းယူပြီးတရုတ်ပြည်နာပညာရှင်ကိုကျူရှဲရဲ့စင်တက်လာပြီးဖြစ်ကြောင်းဖော်ပြခဲ့ပါတယ်ကျေးဇူးတင်လို့ဒီတောင်ကိုရီးယားနိုင်ငံမှာနမေကြီးတရုတ်ဆောင်တဲ့အစိုးရတဦးဖြစ်ပြီးကမ္ဘာပေါ်တွင်အချမ်းသာဆုံးကိုရီးယားမျက်နှာတဦးဖြစ်တဲ့မတင်မလီယားစစ်မှုထမ်းတဲ့အတွင်းထူးချွန်ကြောင်းရောက်ခဲ့။ဆွမ်းဆောင်ရေးအတွက်ချီးမွမ်းခံရတာဆီချင်းချင်းခံခဲ့ရပြီးတက်ချက်ကြီးကြီးအားရာထူးမှမစင်းမီရာထူးပြုခဲ့ပါတယ်။သူ့ရဲ့ထင်ရှားတဲ့လက်ရာတွေမှာ Impressive Heroes Technique Suspicious Partner Melting the Softly စသည်ဖြစ်ပါတယ်။ကျောင်းဆောင်ဇဝင်းဆောင်ဒီမော်ရယ်ဖြစ်တောင်ကိုရောက်ကို18ခုနှစ်တွင်သူ့ရဲ့ထုတ်ပြန်ရေးပွဲဥပဒေကိုစတင်ခဲ့တဲ့ကိုရီးယားမျက်နှာတူဖြစ်ပါတယ်။တောင်ကိုရောက်ကို18ခုနှစ်တွင်ရုပ်မြင်သံကြားရှုများမှာစတင်ရုပ်ကိုင်ခဲ့ပြီးရှုပြီး Start Drama Celebrity တွင်ဦးဆောင်ပါဝင်ခဲ့ပါတယ်။ဂျွန်ဆန်ဟာထုတ်ပြန်ရေးနယ်ပယ်မှာသူ့ရဲ့ဆွမ်းဆောင်မှုတွေအတွက်စုပေါင်းများစွာနဲ့ချီးကျူးကုန်ပြုခံခဲ့ရပါတယ်။ယူရီလိုလူတိများတဲ့ဘုံမောင်းစက်ခေဟာတောင်ကိုရီးယားကတရုတ်ဆောင်ဖန်တီးမှုဒရိုက်တာနဲ့ပကြီးစရာတယောက်ဖြစ်ပါတယ်။သူဒီသူ့ရဲ့အဆန်းကဏ္ဍများမှာပွဲပြမှုနဲ့ကိုခန်းကဏ္ဍများမှာပါဝင်တဲ့ပါလမီကိုတွက်လူတိများပြီးချီးကျူးခံရပါတယ်။ဒင်းဒီဒီလိုထားကြီးရဲ့ဒီဘက်စတာကျူဆောင်တဲ့2018စီရင်မှာပထမဆုံးတော့ကိုရီးယားမျိုးသားနဲ့အာရှသားတမီးတွေသာပါဝင်ခဲ့ပါတယ်။အသက်25နှစ်သာရှိပြီးတဲ့ချေအားမူမူရင်းနမည်ကြောင့်မြန်ပြီးကဘာပေါ်တွင်အချမ်းသာဆုံးကိုရီးယားပြည်သူများထဲမှနမည်ရနိုင်ခဲ့ပါတယ်သူသည်နမည်ကြီးအဆိုတော်တဦးဖြစ်ပြီးတောင်ကိုရီးယားယောက်ျားလေးတီတီတာအဖွဲ့ရဲ့စတော်ရဲ့အဖွဲ့ဝင်တဦးလည်းဖြစ်ပါတယ်အဓိကသံတမန်သမားတစ်ယောက်ဖြစ်တဲ့ယူလူဟာမိဘနဲ့ခရီးဝိညာရှင်တွေကိုပြည်စည်းအတွက်စံပေါင်းများစွာကူကြမ်းခဲ့ပါတယ်ဝီဂျွန်ရဲ့ဟာကိုရီးယားပါလီမကပဲနိုင်ငံရေးခြားအထူးတစ်ဖြစ်အာရှမှာလည်းရည်ပန်းစားတဲ့ပြည်သူဆောင်တဦးဖြစ်ပြီးသူကိုထိပ်ကန်းဟောင်းစတာဒီယံဖြစ်သမှတ်ထားပါတယ်။တိုင်းပြည်ညာမျိုးစုံကိုလက်ချင်ကြည့်ကြတာဒီနိုင်ငံရဲ့ထိပ်ကန်းအရှင်ကျေးပွင့်များထဲမှာတဦးဖြစ်လုပ်ငန်းနယ်ပယ်အတွင်းအတိမတ်ပြုခံရပါတယ်။သူ့ရဲ့ထိပ်ကန်းရုပ်ရှင်များမှာ Algerian Foreign and the Magistrate, New Marvels, Scholar of Hungary, Olas Lawyer and Flower Vivo who call on by. Park Bo Gun Bee, 2023ခုနှစ်ကမ္ဘာအချမ်းသာဆုံးကိုရီးယားတရုတ်ဆောင်15ဦးစီးရင်တွင်နောက်ဆုံးပါဝင်ခဲ့တဲ့တရုတ်ဆောင်တဦးဖြစ်ပါတယ်။ဟုတ်ကဲ့ကောကိုရီးယားတမိတာအောင်ဆုံးရုပ်မြင်သံကြားပြုဆောင်ရှင်များရှိတဲ့အသက်အငယ်ဆုံးအမှုပညာရှင်ဖြစ်ပြီး August Korea ရဲ့ Korea Power Celebrity စီးရင်မှာထိဆုံးမှပထမဆုံးတော့ပြုဆောင်ရဖြစ်ပါတယ်။သူ့ရဲ့ဘွဲ့အမည် Google ဆိုပြီးမှအခုတန်သားလို့အသိပေးရပါမယ်။ကမ္ဘာအချမ်းသာဆုံးကိုရီးယားမျိုးသားစေနာဦးကိုဒီမှာပဲညှိနှိုင်းချုပ်လိုက်ပါမယ်။ဒီဗီဒီယိုကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။